ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များကိုယနေ့မှာတော့ထူးခြားအံ့ဖွယ်တိတ်နှမိတ်တွင်တဲ့မိတိလာကန်ကြီးရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီအကြောင်းအရာကိုမတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည်ရင်းကြည့်ပါဒေါက်တာရတ္တအဆောင်ရုံနေတူပြည့်မြင့်တဲ့ပြည့်ချင်းမှုကိုရေးစတဲ့အကြောင်းတွေကိုဆင်ဆက်မပြတ်စူးစီးတင်ဆက်ပေးနေတဲ့ကျမတို့ရဲ့ channel ကိုမျက်ချင်မပြတ်ကြည့်ရှုအားပေးခြင်းနဲ့ဆိုရင် subscribe ရဲ့နေအောင်စာရန်လေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်မိတီလာကန်ကြီးကိုရှင်းမြန်မာမင်း1931တီကဆယ်ဖို့ပြုပြင်ခဲ့ကြတဲ့တမိုင်းဝင်အထင်ကြီးကန်တော်ကြီးဖြစ်ပါတယ်မိတီလာကန်တော်တမိုင်းမှာထူးဆန်းအံ့ဩဖွယ်ရာတွေကိုတွေ့ရပြီးမှတ်သားစရာတွေလည်းပြည့်နှက်နေပါသေးတယ်မိတီလာကန်တော်ကြီးကိုရှင်းမြန်မာမင်း1931ဆက်ပြုပြင်ဆယ်ဖို့ခဲ့ကြတဲ့အတွက်ကန်တော်တို့မှာရှင်းမြန်မာမင်းနေတီထားကိုကိုွယ်ခဲ့တဲ့တမိုင်းဝင်ဘုရားစေတီ32ဆုရှိပြီး၎င်းဘုရားစေတီတွေဟာနှစ်ပေါင်းကြာချီလာပြီးဖြစ်တဲ့အတွက်အချို့ဘုရားစေတီတွေဟာပြိုပြက်ပြောက်ွယ်သွားတာကိုတွေ့ရပါတယ်။၎င်းကံတော်ကြီးကိုရှင်းမြန်ဆက်ဆက်မြည်သည့်ရွယ်ချက်ဖြင့်ဆယ်ဖို့ပြုပြင်နေဆိုတော့ကိုလေ့လာကြည့်တဲ့အခါအောက်ပါသမိုင်းမှတ်တမ်းတွေကိုတွေ့ရပါတယ်။တခြားမင်းဟာတာဝရင်သာနှက်ပြီးမှတက်တန်းစီပြီးစုတည်ရနီးလာတဲ့အခါနမိတ်ကြီး၅ပါးကိုမြင်နေစုတည်ရဝင်လေးကြောက်ရွံ့လာပြီးတုံ့နှုတ်ခြောက်ခြားလာတဲ့အတွက်မြတ်စွာဘုရားထံခွင့်ပန်း၍တာဝရင်သာနှက်ပြီးမှအထွန်းရှည်စွာနေထိုင်ရန်အသက်ရှင်ကြောင်းတရားဟောကြားပေးပါရန်လျှောက်ထားတောင်းပန်ပါတယ်။မြတ်စွာဘုရားဟာတခြားမင်းကံဟောင်းများပစ္စည်းယိုယွင်းနေတာကိုအတိတ်ပြောင်းပြုပြင်ဆက်ပို့ရမည်လို့မိန့်တော်မူတဲ့အတွက်ကြောင့်တရားမင်းသည်တောသုံးအောင်တွင်မိတင်နေထိုင်ကြကုန်သောတတ္တဝါကျင်းငတ်ပေါင်းတို့တောက်သုံးအားထားမိကိုရန်ရေကန်အများကိုဖန်ဆင်းတည်ထောင်ကအကျိုးဆက်ကြောင့်အသက်ရှည်ကြနေရတယ်လို့သောမဟာဝအထကထတတ္တပင်စသုံးမှာဟောကြားတော်မူခဲ့ပါတယ်။ထိုတုတ်တော်လာဟောကြားချက်ကိုတည်တော်မူသောရှင်မင်းအဆက်ဆက်တို့ဟာမြတ်မအကျိုးတမလွန်အကျိုးတိုးပွားစေရန်ကံချောင်းဆယ်မြောင်းတို့ကိုဆက်ဖို့ခြင်းပြုပြင်ခြင်းစားတဲ့ရည်ရွယ်ချက်တွေဖြင့်မိတိလာကံတော်ကြီးကိုဆက်ဖို့ပြုပြင်ခဲ့ကြောင်းတမိုင်းထောက်ထားတွေအားသိရှိရပါတယ်။မိတိရည်ရွယ်ချက်ဖြင့်ဆက်ဖို့ခဲ့သည့်ဖြစ်စေမိတိလာကံရင်ကိုအမိပြု၍နှစ်ပေါင်းများစွာတောင်းသူလေသမားတွေဟာကံရည်တောက်ဖြင့်တရားစိတ်ပြုစားတောက်နိုင်ခဲ့ပါတယ်။ယခုလေကံရည်ကိုတိကထား၍စိတ်ပြုလုပ်ကင်စားတောက်နေကြပြီးနောင်ကိုလေကံရည်ကိုအမိပြု၍စိတ်ပြုစားတောက်သွားအောင်မှာဖြစ်ပါတယ်ရှင်။မိတိလာမျိုးသူမျိုးသားတွေတွေတောက်ရည်သုံးရည်များတိကအားထားမိခိုးနေရသောကံတော်ကြီးဖြစ်ပြီးထို့ကြောင့်မိတိလာကံတော်ကြီးဟာမျက်မှောင်လူသားတွေအတွက်အကျိုးကျေးဇူးပြုသောကံတော်ကြီးလည်းဖြစ်ပါတယ်။မိတိလာကံသမိုင်းကိုလေ့လာကြည့်တဲ့အခါတက္ကရစ်အမျိုးမျိုးကိုတွေ့မြင်နိုင်ပါတယ်။ဤကဲ့သို့တွေ့ရတာကလည်းဗုဒ္ဓဘာသာမြန်မာလူမျိုးတွေရဲ့ယဉ်ကျေးမှုတလေးထုံးစံတွေရကွဲပြားခြားများနေတာကိုသိမြင်စေပါတယ်။တက္ကရစ်များမှာကလေးယုတ်တက္ကရစ်မဟာတက္ကရစ်နဲ့သာသနာတက္ကရစ်တို့ဖြစ်ပါတယ်။ထို့ကြောင့်တက္ကရစ်သုံးမျိုးကွဲပြားနေတာကိုတော့သိစိတ်သိရန်လိုအပ်ပါတယ်။ကလေးယုတ်တက္ကရစ်ဆိုရာဟာဂေါရမမြတ်စွာဘုရားပွင့်တော်မမှုမီကာလထင်ရှားသောတက္ကရစ်ဖြစ်ပြီးမဟာတက္ကရစ်ဆိုမှကလေးယုတ်တက္ကရစ်နောက်ပွားတက်လာတဲ့တက္ကရစ်68ခုတို့ရောက်တော့ကအလောင်းတော်တိတ်တထမင်းသားပွားမြင်တော်မူတာကြောင့်ထိုတက္ကရစ်ကိုမဟာတက္ကရစ်ဟုခေါ်တွင်တာပါ။သာသနာတက္ကရစ်ဆိုတာကတော့မြတ်စွာဘုရားပြိဋ္ဌိဗံဆံဝန်တော်မူတဲ့နှစ်မှာပင်အဇတတမင်းကအရှင်မဟာကတ္တဗမထေရနှင့်တိုင်ပင်၍သာသနာခုနှစ်အညီဖြစ်စေရန်တက္ကရစ်148ခုအတွင်းမှာပဲဒေဝိယဆိုတဲ့ပိဋကတ်တင်ချကိန်းဖြင့်ဖြိုတော်မူပြီးလျှင်တိက္ကစာ၍ရည်တွက်လာတဲ့တက္ကရစ်ဖြစ်ပါတယ်။ဒူမစာ၍သာသနာနှင့်ကောစာတက္ကရစ်နှစ်ရက်အပြိုင်ဝင်လာတာပါ။အာကာယထမင်းမိတိလာကံတော်ကြီးကိုလက်မမွန်စွာပထမဆုံးဆက်ဖို့ခဲ့တဲ့မိကြီးကတော့အာကာရထမင်းကလီရုတက္ကရစ်3ခုနှစ်မှာဖြစ်ပါတယ်။ရဲမဲစသည်စင်မြင်ပူပါနောက်လိုက်၄သိန်းကျော်ဖြင့်ထွက်ချီတော်မူပြီးမိတိလာကံတော်ကြီးကိုစတင်ထူပေါ်ဆက်ပို့ခဲ့တာပါ၎င်းကံတော်ကြီးကိုအာကာရထမင်းကြီးစ
tin se po singa cannot dry ma shi sha pen ni pao yau le shi bi cannot dry ma pao yau ni de shi sha ti mya ko phaya ta ro ariya waisa yan na ma thi myet do tong saung naw mu ja de twe i kan yi ko taw tong naw mu ja ya nia phit de twe chaung akaratta min ni ha i kan naw ko shi sha kan naw hu a mi tamauk khe ba de ကုသမေမိတိလာကံတော်ကြီးကိုဒုတိယဆက်ဖို့ခဲ့တာကတော့တာဝရီပြည့်ရှင်ပပဝရီမိဖုရားကြီးခြင်းအရောကုသမင်းဖြစ်ပြီးကုသဝတိပြည့်ရှင်ပြီးရင်ကုသမင်းဟာကလီရုတကရက်ခုနှစ်ခုနှစ်မှာစေမင်းယထာချီလင်ဘုရားစသဖြင့်မိတိလာကံတော်ကြီးကိုဒုတိယအကြိမ်ဆက်ဖို့ခဲ့တဲ့မင်းဖြစ်ပါတယ်ကံမီကိုလည်းရှေရှားကံလို့သတ်မှတ်ခဲ့ပါတယ်ဘိုးတော်အစ္စနာမဟာတကရက်ဆက်ကုနှစ်မှာတော့မြတ်စွာဘုရားရဲ့ဘိုးတော်အစ္စနာမင်းကြီးဟာဆိုရရှိတောင်မျိုးတော်ရှိတောင်နဲ့တကွာကပလဝိပြည်မှာကြီးရေ16ဂရေဖြင့်ကြွချီတော်မူလာပြီးမိတိလာကန်တီယာရက်ကိုတောင်ကုန်းတောင်စင်ရေလာရေစီချောင်းမြောင်းရက်ဒေသဖြင့်ချင်းချင်း၍ထာဝရတည်တန်ရန်ကြွယ်ပြီးတတိယကျင်းဆက်ဖို့ပြုပြင်ခဲ့တဲ့မင်းဖြစ်ပါတယ်ကန်တော်မီကိုရှိရှာကန်ဟုပြညတ်ခဲ့တာဖြစ်ပြီးကဝိတာရမိစုတာချမ်းမှာဘိုးတော်အစ္စနာမင်းကြီးမိတိလာကန်တော်ကြီးကိုဆက်ဖို့တော်မူစဉ်ဘရင်မင်းမြတ်၏ဖုန်းကူအာနုဘော်ကြောင့်တခြားပြမာတို့သောလျှောက်လျက်ငကားမင်းတို့ဟာမနော်တက်အိုင်မရှိကိုဆောင်၍ကံတော်၏ကိုရှိကိုအံစီသည်တခြားပြမာများစွာကဤကံတော်သည်နောင်လာမြင့်8000လေးတောင်တိုင်စေမည်လို့ဆိုပါရယ်မဟာတကရတ3ခုနှင့်ရောက်တဲ့အခါတောင်ရစ်ပြည်မှာအနာတပိန်တပေးကြီးဟာနောက်လိုက်ချွေရင်သင်ပင်9000ပြင်ရှေရှားကံတော်ကြီးကိုစတုဒ္ဓအကျဉ်ပြန်လည်ပြုပြင်တော်မူပါရယ်ကံတော်ကိုယ်တော်ရှိရှာကံလိုပင်သမုတ်ခဲ့ပါရယ်သာသနာတက်ခရစ်15ခုနှစ်ရောက်တဲ့အခါရာဇချုပ်ပြည်ရှင်ပထမတန်ခါနိုင်ကဘုရင်အစတသက်မင်းသည်ပြင်စမကျင်းဆက်ဖို့တော်မူပြီးကံတော်မြီကိုလည်းရှိရှာကံဟုပင်မှဲ့ခေါ်တော်မူခဲ့တာပဲဖြစ်ပါရယ်သာသနာတက်ခရစ်130ပြည့်နှစ်ရောက်တဲ့အခါဝေသာလီပြည်ရှင်ဒုတိယတရတန်ခါနိုင်ကဘုရင်ကာလီတော့ကမင်းစစ်တီရဲမဲ့ပူပါတကလေးကြောင့်ဖြင့်ရှေရှားကံတော်ကြီးကိုစတ္တမအချိန်ပြုပြင်တော်မူပြီးမင်္ဂလာကံတော်ဆိုပြီးအမည်တင်မဲ့ခေါ်ပါရယ်သာသနာတက်ခရီး218ခုနှစ်တိရိဓမ္မတော့ကမင်းညာရေကံပေါင်း8000လေးတောင်တူဖော်ရမှာမိတ္တိလာကံလည်းတကံပါဝင်ဖြစ်ပြီးတိရိဓမ္မတော့ကမင်းကြီးရဲ့ဖုန်းတစ်ခုကြောင့်အလွန်တရာကမစိတ်တီအာနုဘော်ကြီးမားလာ၍တကူမာနာထက်လာတဲ့အနော်တက်အိုင်တော်ဆောင်နန်းတော်ပရဒါမင်းကြီးလေဘရင်ကြီးတကိုးတော်ကိုမလွန်ဆန်မဲမိမိနေတိုင်းစောင့်ကြရာအနော်တက်ရေအိုင်တာမအာဂရင်းဖြင့်ရေတွေကိုတည်ဆောင်၍အခြားနန္ဒကားရီနဲ့တူရေများကိုတည်ယူပို့ဆောင်စီရာမိတိလာကံအတွင်းမှာကံလုံးညွတ်များရေများပြည့်ရှံမောက်တော်မူပါရဲ့ရှင်ဘိတ်တိတ်တော်ရေစင်ဤကဲ့သို့နန္ဒကားရီတည်ဆောင်လာတဲ့အနော်တက်ရေအိုင်တာမနဲ့ရေတော်တွေပါရှိတဲ့တွေ့တကိုးအာနာဖုံးတေစာအလွန်ကြီးမားထွန်းတောက်လိုသောဘရင်လောင်းမင်းလျာတို့ဟာရာဇပိတ်သိမ့်မုဒ္ဒပိတ်သိမ့်စသဖြင့်ပိတ်သိမ့်၅ပါးခံရင်တော့ကမိတ္တိလာကံတော်မှရေကိုစောင့်ခြင်းတည်၍ပိတ်သိမ့်တော်ရေစဉ်ဖြင့်အသုံးပြုကြပါရယ်ဤကဲ့သို့တတိတမတော်ကမင်းကြီးမိတ္တိလာကံတော်ကြီးကိုတထမအချိန်မြောက်ဆဲဖို့တော်မူပြီးကံတော်မြီကိုကာလဝကကံဟုဘွေးမြီတည်မှုခဲ့ပါရယ်တတိတမတော်ကမင်းကြီးမိတ္တိလာကံတော်ကိုဆဲဖို့တော်မူစဉ်အင်းမကြီးရွာနီးရွှေမင်းဝင်တောင်ကြီးမှရှုမောရောစေတီတော်တစုတိတာကိုကွက်ခဲ့ပြီးထိုစေတီမှာတာစီမြို့နယ်ရွာကြီးရွာနီးရွှေရင်မြော်စေတီဖြစ်ပါတယ်ထို့ပြင်ချောင်းကောက်ချောင်းနီးအင်းရွာဤရှိထိတ်မှာစစ်တီတော်တပ်သားများအားလုံးစုထား၍တည်တဲ့လုံးတော်စေတီလို့ဖွဲ့မိချီးမြှောက်တော်မူပြီး၎င်းစေတီကိုယခုကလုံးစေတီဟုအမည်တွင်ပါတယ်သာသနာတော်နှစ်364ခုရောက်တဲ့အခါမှာတော့ဘရင်ဒုဋ္ဌကန္နမဏီမင်းကြီးရဲမဲ့ဘိုးကြီးကိုကလေးကျော်ဖြစ်မိတိလာကံတော်ကိုအထမချိန်ဆက်ပို့ပါပါတယ်။သာသနာတက်ပြေ619ခုနှစ်တိရိခတိယာမြို့မှာသမုဒ္ဒရေမင်းကြီးချွေရန်စစ်တီ6သိန်းကျော်ဖြင့်နဝရမအချိန်ကြောင့်မိတိလာကံတော်ကိုဆက်ဖို့ပြုပြင်ပါတယ်။
ကောဇာတက်ရေ333ကျော်ဆိုလိုက်ပါတယ်ပြည်သူများကိုယနေ့မာတလင်ကျော်ဆိုလိုက်ပါတယ်ပရိသတ်များကိုယနေ့မာတလင်ကျော်ဆိုလိုက်ပါတယ်ပရိသတ်များကိုယနေ့မာတလင်ကျော်ဆိုလိုက်ပါတယ်ကောဇာတက်ရေ333ကျော်ဆိုလိုက်ပါတယ်ပြည်သူများကိုယနေ့မာတလင်ကျော်ဆိုလိုက်ပါတယ်ပရိသတ်များကိုယနေ့မာတလင်ကျော်ဆိုလိုက်ပါတယ်ကောဇာတက်ရေလေးရတဆယ်လေးခုနှစ်ပကံပြည့်ရှင်နွေထာမြင့်အမြင့်စိကကိုကိုရဲ့အရှင်အရ
ရဲနာမထင်းငယ်16ပါးနဲ့မိတိလာနဲ့တွဲမှာတိန်ကိုတိန်ကိုတပြိုင်တည်းသမုတ်တော်မူခဲ့ပါရဲ့ရှင်။နွေတာမင်းကြီးဟာမိတိလာကံတော်ကြီးကိုဆယ်ဖို့ပြုပြင်ပြီးစီးတဲ့အခါရေလွှတ်ရန်ရေပြွန်ကြောက်တကားတစ်ခုတည်ဆောက်ပြီးရေပြွန်ကြောက်တကားကြီးရဲ့မနီမဝေးမှာကြိုးစာမှတ်တမ်းတစ်တန်းကိုလုံးပေ၄တောင်ခန့်ရှိအင်ဂျင်နှစ်သားတိုင်ကိုခန်းခဲစွာစိုက်တူပြီးရေမှတ်တိုင်အောက်ခြေမှစရွေလက်သက်ကောက်တာအမှတ်သားကိုရေးစေပြီးတိုင်ထိပ်ပြောင်းမှဟင်းသာပြရာစေပြင်းမွမ်းမံချေတာခဲ့ပါတယ်။ဘုသိန်ကိုသိန်ကိုရှင်အရံမထေမြတ်မူပြု၍မထေကြီးကိုပါနှင့်ရဟန္တာမထေငယ်16ပါးတို့ကတနေ့တည်းတည့်ရတဲ့တပြိုင်တည်းပဲတိဆောက်ခဲ့ကြကြမယ်ဖြစ်ပါရဲ့ရှင်ပရိသတ်များရှင်ယနေ့တင်ဆက်ပေးခဲ့တဲ့ကျောင်းရကိုပြီးဆုံးသည့်အချိန်ပေးပြီးနားဆင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်ဝိချင်းစီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါရရှင်ပရိသတ်များအားလုံးပဲတာပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်